အားလုံးပဲမင်္ဂလာပါဒီနေ့တော့နွေရာသီစားသမုံးမှုလက်တုပ်လေးတုပ်စားဖြစ်ပါတယ်ရှင်ဒါလေးကတော့သမုံးပင်နဲ့သမုံးဖူးလေးတွေပါသမုံးမှုတုပ်စားဖို့သမုံးပင်ကိုကိုယ်တိုင်သွားပြီးတော့ခူးနေကြတာဖြစ်ပါတယ်သမုံးကိုင်းအခက်ကနေအဖူးလေးတွေတင်ပြီးပြုတ်တုပ်စားရတာဖြစ်ပါတယ်သမုံးမှုတုပ်မခါးစေရန်သမုံးမှုပြုတ်ပြီးရဲ့အခါမှာရေကိုတရက်လောက်တေချာလေးစိမ်ထားပေးပါဒါဆိုရင်သမုံးမှုလုံးဝမခါးပါဘူးရှင်အားလုံးပဲမင်္ဂလာပါရှင်ဒီနေ့တော့နွေရာသီစားသမုံးမှုနဲ့ထနှောင်းရက်တုပ်မှာပဲဖြစ်ပါတယ်သမုံးမှုတုပ်ရန်လိုအပ်တဲ့ပစ္စည်းတွေကတော့သမုံးမှုမြေပဲဆန်ထောင်ပဇွန်ကြောက်ပဲမှုတ်ခရမ်းကျင်သည်တမယာသည်စီချက်ငပြရည်စားဟင်းကြုံမုံဒါလေးကတော့ကိုကြိုက်တယ်လို့ထည့်ရမှာဖြစ်ပါတယ်ပထမဦးဆုံးသမုံးဘူးတဲ့ကိုခရမ်းကျင်သည်ထည့်ပါမယ်ခရမ်းကျင်သည်အစိမ်းပေါ်တဲ့အချိန်ဖြစ်လို့ခရမ်းကျင်သည်အစိမ်းလေးထည့်ထုတ်တာဖြစ်ပါတယ်ပဲမုံထည့်ပါတယ်ငပြရည်ထည့်ပါတယ်ငပြရည်အလေးပေါ်ကတော့ကိုကြိုက်တယ်လို့ချင့်ချိန်ထည့်ရပါတယ်ပဇွန်ကြောက်လေးကိုထောင်းထားတာဖြစ်ပါတယ်ပဇွန်ကြောက်ထောင်းအမှုံပါရေပဲဆန်ထောင်းထားတာဖြစ်ပါတယ်ရေပဲဆန်စလုံးစခုလေးထောင်းထားတာဖြစ်ပါတယ်ဒါကတော့စီနီစီချက်လေးဖြစ်ပါတယ်ကျက်သွန်မျိုးစီနီစီချက်လေးပါအဆက်ကြရင်တော့အနှစ်ကိုများများထည့်ပြီးတော့တုပ်လို့ရပါတယ်ဟင်းချိုမုံအနည်းငယ်ထည့်ပါတယ်တမယာဒီအချင်းကလည်းကိုကြိုက်သလိုထည့်ရပါတယ်ရှင်ပါဝင်ပစ္စည်းစုံအောင်ထည့်ပြီးသွားပြီဆိုရင်အရသာနှံ့အောင်တခြားလေးနေပေးပါမယ်အခုဆိုရင်တော့လုံးဝမခါတဲ့သမုံးမှုတုပ်လေးရရှိပဲဖြစ်ပါတယ်ရှင်ကျွန်မပြောသလိုရေကိုတရက်ဝအောင်စိမ်ထားပြီးတုပ်စားကြည့်ပါနော်အဲ့တော့ထနှောင်းရက်ဆက်တုံးမှာဖြစ်ပါတယ်ဒါကတော့နွေရာသီစားထနှောင်းရက်လေးဖြစ်ပါတယ်လိုအပ်တဲ့ပစ္စည်းတွေကတော့ခုနအတိုင်းပါပဲရှင်ဘဲမုံနည်းငယ်ထည့်ပါတယ်ခရမ်းကျင်သည်ထည့်ပါတယ်မြေပဲဆန်ထောင်းထည့်ပါတယ်ပဇွန်ကြောက်ထောင်းထားတာလေးတွေထည့်ပါတယ်ဟင်းချိုမုံအနည်းငယ်ထည့်ပါတယ်ငပြရည်အနည်းငယ်ထည့်ပါတယ်ငရုတ်သီးစီနီစီချက်ထည့်ပါမယ်ပါဝင်ပစ္စည်းလေးတွေစုံအောင်ထည့်ပြီးသွားပြီဆိုရင်တော့တခြားသမအောင်နေပါမယ်အခုဆိုရင်တော့နွေရာသီစားသမုံးဘူးနဲ့ထနှောင်းရက်လက်တုပ်လေးရရှိပဲဖြစ်ပါတယ်ကျွန်မပြောခဲ့တဲ့နီးလေးတိုင်းပဲသမုံးဘူးလက်တုပ်လေးကိုမခါအောင်ရေဝအောင်တခြားစိမ်ပြီးတော့ပြုတ်တုပ်စားကြည့်ပါရှင်ကျွန်မရဲ့ My Love Cooking Channel ကနေနောက်ထပ်အရသာရှိတဲ့ဟင်းပွဲတွေချက်ပြုတ်မျှဝေရင်းနဲ့ပြန်လာခဲ့ပါမယ်ရှင်ဒါကတော့သမုံးပင်ကရတဲ့သမုံးပွေးလေးတွေပဲဖြစ်ပါတယ်ဒီသမုံးပွေးလေးတွေကနွေရာသီမှာဖြစ်တတ်တဲ့မျက်စိနာတာမျက်ရည်ဘူးကျတာမျက်လုံးကိုက်တာတွေကိုတွေးလိမ့်ရင်တက်တာစေပါတယ်ရှင် channel လေးကို like and subscribe လေးလုပ်ပြီးအားပေးပါအောင်နော်တတာ see you in the next video